အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာ online training ရမိကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီကွန်ပျူတာအခြေခံအသုံးပြုနည်းအပိုင်းကကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီအပိုင်းမှာကြတော့ကျွန်တော်တို့ဘယ်လိုအကြောင်းအရာတွေကိုအဓိကထားပြီးပြောပြမလဲဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာထဲမှာကွန်ပျူတာတစ်လုံးကိုအသစ်ဝယ်လို့ပဲဖြစ်ဖြစ်ပေါ့နော်ကိုရှိမှရှိပြီးသားကွန်ပျူတာထဲမှာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီ Wi-Fi နဲ့ပတ်သက်တဲ့ဟာတွေ Wi-Fi network တွေပါမပါတွေဒါပြောကျော်ဒီ RAM ကြီးတဲ့အပိုင်းတွေ graphic ကြီးတဲ့အပိုင်းတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ကဒီသင်ခန်းစာမှာမျှဝေပေးသွားမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာ။ကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။ Okay အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါနော်။အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကပထမအဆုံး Wi-Fi မှာဒီမှာတော့လောလောဆယ်ဆယ်ကကျွန်တော်ကဒါ Wi-Fi က internet မရှိဘူးinternet ချိတ်ဆက်ထားမှု Wi-Fi မရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့မရဘူးပေါ့နော် Wi-Fi ချိတ်ထားလို့မရအောင်အဲ့တော့ကျွန်တော်တို့ဒီ laptop ထဲမှာ Wi-Fi ရဲ့ system ဘိုင်းဆိုင်ရာပါမပါအဲ့ဒါမျိုးကျွန်တော်တို့ဘယ်လိုစစ်ဆေးလဲဆိုတာကိုပထမဆုံးစပြီးကြည့်အောင်ပါOkay အဲ့ဒီကကျတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင် keyboard ကပြီးတော့ကျွန်တော်တို့ window key နဲ့ R နဲ့ကိုတွဲပြီးတော့ run အပေါက်ကိုခေါ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် window key နဲ့ R နဲ့ကိုတွဲနေလိုက်အဲ့တဲ့ကကြာကျွန်တော်ဒီနေရာမှာ run ဆိုပြီးတော့ဒီလိုပေါက်ကလေးကြာလာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီ set ရဲ့အတွင်းပိုင်းဆိုင်ရာပေါ့နော်ကိုလိုချင်တဲ့အကြောင်းအရာတွေကိုဒီပေါက်ကပြီးကျွန်တော်တို့တော်တော်များများကိုရှာယူလို့ရမှာဖြစ်ပါတယ်ဝေအဲ့တော့ကျွန်တော်တို့ဒီနေရာမှာသူ့ကိုရေးရမယ့်စာကြတော့ကျွန်တော်တို့တစ်ချက်လောက်ကြည့်အောင်ပြီးတဲ့အခါကျ DEV ပြီးတဲ့အခါကျတော့ကျွန်တော် NG.NT.NSC ဆိုပြီးရရမှာဖြစ်ပါတယ်ပြီးတဲ့အခါကျကျွန်တော် keyboard ကပြီးတော့ enter ခေါက်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ drive manager ဆိုပြီးတော့ဒီလိုပေါက်တစ်ခုကြာလာမှာဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်ဒီ driver တွေကိုစစ်ဆေးလို့ရတယ်ပေါ့နော်ခုစစ်ဆေးခြင်းတဲ့ driver တွေအားလုံးကိုကျွန်တော်ဒီနေရာမှာသွားပြီးတော့အစုံလင်စစ်ဆေးလို့ရမှာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီနေရာမှာ network adapter ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ရဲ့ကျွန်တော်ဒီဘေးနားလေးမှာဆိုလို့ရှိရင်ကျွန်တော်ဒီအများလေးတစ်ခုတွေ့လိုက်မယ်နော်အဲ့ဒီအများလေးကိုကျွန်တော်တစ်ချက်နေလိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ wireless ဆိုပြီးတော့ပါလိုက်မယ်ဒါလေးတွေပါတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဒါinternet ချိတ်ဆက်လို့ရတယ်ပေါ့နော် wifi ချိတ်ဆက်လို့ရတာရှိတယ်ဒါတွေအကုန်လုံးကျွန်တော်တို့ပြည့်ပြည့်စုံစုံပါမှာဖြစ်ပါတယ်အဓိကတော့ကျွန်တော်ဒီပေါ်ဆုံးမှာ wireless ဆိုတာပါမှာဖြစ်ပါတယ်ဒါမှသာလျှင်ကျွန်တော်ဒီ laptop computer တွေမှာဆိုရင်ဒါ wireless နဲ့ပတ်သက်ပြီးတော့ internet ချိတ်ဆက်လို့ရမှာဖြစ်ပါတယ်ဒါကတော့ဒီဘောက်ကတော့ကျွန်တော်တို့ခုနမျိုးကိုရှာရင်အဲ့လေခုနကကျွန်တော်ဒီ run ဘောက်ကမိရှာခြင်းလဲရှာမရှာဘူးဆိုလို့ရှိရင်ကျွန်တော်ဒီပေါ်နားမှာ right click ထောက်လိုက်လို့လည်းရတယ်เนาะဒီ device ရပြီးတော့ right click ထောက်လိုက်မယ်ပြီးတဲ့အခါကျကျွန်တော်ဒီနေရာမှာ manage ဆိုတာကိုတစ်ချက်နှိပ်လိုက်เนาะ manage ဆိုတာကိုနှိပ်လိုက်တဲ့အခါကျကျွန်တော်ဒီနေရာမှာတွေ့ရလိုက်မယ် drive manager ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့မှာတစ်ချက်နှိပ်လိုက်မယ်เนาะနှိပ်လိုက်တဲ့အခါကျလို့ရှိရင်လည်းကျွန်တော်ခုနကလိုချင်တဲ့အကြောင်းအရာတွေပေါ့เนาะဒီမှာဆို driver တွေနဲ့ပတ်သက်တဲ့ဟာတွေတို့အကုန်လုံးကြားလာမှာဖြစ်ပါတယ်အဲ့ဒီမှာကိုလိုချင်တဲ့ဟာကိုကျွန်တော်ဒီမှာပြန်ပြီးတော့ချိန်တာကိုစစ်ဆေးပြီးတော့ကြည့်ကြည့်လို့ရမှာဖြစ်ပါတယ်။ဝေရဆိုကျွန်တော်ဒါပိတ်လိုက်တော့မယ်နော်။နောက်တစ်ခုကကျတော့ကျွန်တော်တို့က run ကိုဘယ်လိုကြည့်လို့ရလဲဆိုတာနဲ့ပတ်သက်ပြီးကြည့်ကြည့်ရအောင်ပါ။အဲ့တော့ run ကိုစစ်ဆေးမယ်ဆိုလို့ရှိရင်ခုနအတိုင်းပဲကျွန်တော်တို့ keyboard က window key နဲ့ R နဲ့ကိုပြန်နှိပ်လိုက်မယ်။ဒီလက်ကကျရင်သူ့နေရာမှာရိုက်ကမဲ့စာကြတော့ကျွန်တော်တို့ TASKNG R ဆိုတဲ့စာကိုရိုက်ပေးရမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်မယ်နော်။ enter ခေါက်လိုက်တဲ့အခါကျရင်ကျွန်တော်တို့ခုလိုပေါက်ကလေးတစ်ခုကြာလာမှာဖြစ်ပါတယ်။အဲ့တော့သူ့ကိုကျွန်တော်တို့ကကြည်ကြည်ကြည့်ကျင်နေဆိုရင်တော့ဒီမှာသွား minimize လုပ်လိုက် maximize လုပ်လိုက်ပေါ့ဗျာနော်လုပ်လိုက်တဲ့အခါကျရင်လောလောဆယ်ဆယ်မှာသူမြင်နေရတာတော့ processor ထဲမှာကျွန်တော်တို့ဒါလောလောဆယ်ဆယ်အသုံးများတဲ့ဟာပေါ့နော်ဘယ်ဟာတွေကိုကျွန်တော်တို့ software တွေကိုဘယ်ဟာတွေကို run နေလဲဆိုတာကိုကြည့်ကြည့်လို့ရမှာဖြစ်ပါတယ်လက်တလုံးမှာတော့ကျွန်တော်ကဒီမှာ recording လုပ်နေတယ် condition ကိုလုပ်နေတာ condition နဲ့ recording လုပ်နေတဲ့အခါကျတော့ condition ကလောလောဆယ်ဆယ်မှာကျွန်တော်တို့ CPU ကိုသူအများဆုံးအသုံးပြုနေတာဖြစ်ပါတယ်ဒီမှာဆိုရင်သူက19 20ကျော်21ရာခိုင်နှုန်းလောက်ဒီအောင်သူကဒါအလုပ်လုပ်နေတယ်ပေါ့နော်သူကအများဆုံးလောလောဆယ်ဆယ်မှာအလုပ်လုပ်နေတာဖြစ်ပါတယ်နောက်ခုနပြောတဲ့ test manager လို့ပါတော့ဒါလောလောဆယ်ဆယ်ကျွန်တော်က test manager ကိုဒီမှာဖွင့်လာတာဖြစ်တဲ့အတွက် test manager ကဒီမှာဒုတိယမြောက်နေတာမှာသူကအလုပ်လုပ်ပေးနေရတာဖြစ်ပါတယ်အဲ့ဒါဒီမှာတော့သူလောလောဆယ်ဆယ်အများဆုံး power ကိုအများဆုံးမျိုးအသုံးပြုနေတာဒီလဲသူက verify အနေနဲ့အသုံးပြုနေတာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်ဒီဘက်မှာ performance ကိုတွားပြီးကြည့်ကြည့်လိုက်အောင်ပေါ့နော်ဒီမှာတော့ဘယ် software တွေလုပ်တယ်ဆိုတော့ကျွန်တော်တို့အကုန်လုံးကိုပြန်ပြီးတော့တစ်ခုချင်းစီလိုက်ပြီးတော့စစ်ဆေးကြည့်ကြည့်လို့ရတယ်နော်အောက်ထဲမှာကျွန်တော်တို့အများကြီးရှိတယ်အဲ့တော့ဒီမှာ performance ကိုတွားကြည့်ကြည့်လိုက်အဓိကဒီနေရာမှာစစ်ဆေးရမှာတော့ကျွန်တော်ဒီ performance ကိုတွားပြီးစစ်ဆေးရမှာဖြစ်ပါတယ်အဲ့ဒါ performance မှာဆိုရင်လောလောဆယ်ဆယ်ပထမဆုံး CPU ကကျတော့ကျွန်တော်တို့ဘယ်လောက်ရှိလဲဆိုရင်ဒါကကျတော့ကျွန်တော်တို့ laptop ကျွန်တော်တို့ computer ရဲ့ဒါဆို11 generation ဖြစ်တယ်ပြီးတော့ကျွန်တော်တို့ i5 ပေါ့နော်ဒီမှာလည်းကြည့်လို့ရပါတယ်နော် i5 11 genနောက်ပြီးတော့ကျွန်တော် G7 ပေါ့နော်သူရဲ့ကျွန်တော်တို့ hack ကကျတော့ဘယ်လောက်ထိရှိလဲဆို2.40 GHz တိအောင်ရှိနေတာဖြစ်ပါတယ်ဒါကကျတော့ကျွန်တော်ဒီမှာဒီ CPU ကိုကြည့်လိုက်တယ်
ဒီအောက်ထဲမှာဆိုလို့ရှိရင်လည်းကျွန်တော်လောလောဆယ်မှာသူအလုံးလုံးနေတဲ့ပမာဏဒီ45-46ရာခိုင်နှုန်းတော့ဒီဝန်းကျင်လောက်ကိုသူကဒီမှာလုံးလုံးနေတာကိုပြလိုက်မယ်လောလောဆယ်သူပြေးနေတဲ့ speed ဒီကျွန်တော်3.27ဒီဝန်းကျင်လေးပေါ့နော်ဒီမှာဘယ်လောက်ထိသွားနေတယ်ဆိုတာကိုပြတာဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ကလောလောဆယ်မှာ stroke က1ရှိတယ်ကိုကကျတော့4ပေါ့နော်ဒီနောက်ပြီးတော့ကျွန်တော်ဒီမှာကိုကကျတော့လောလောဆယ်မှာသူက4လုံးပဲရှိတယ်ဒီကဲတော့ဒီ6ရည်တွေများတယ်တချို့ကျတော့လေ10လုံးလောက်ထိရှိတာမျိုးရှိတယ်နော်အဲ့တော့6ရည်တွေများလို့ရှိရင်လည်းကျွန်တော်ကွန်ပျူတာအပို့ပြီးတော့ကောင်းတယ်ပေါ့နော်ဒါကတော့Okay နောက်တစ်ခုကကျတော့ကျွန်တော် memory ကိုကြည့်ရအောင်နော် memory ကကျတော့လောလောဆယ်မှာကျွန်တော် RAM က 8GB လို့ကျွန်တော်သုံးထားတယ်ကျွန်တော်ကွန်ပျူတာဒီ RAM 8GB ဖြစ်တဲ့ဒီ 7.7 GB ဆိုတာတော့ဒါအပြည့်ပေါ့ဗျာသူအနေထားတော့ဒါပုံမှန်အပြင် memory ကကျတော့ 8GB ဆိုတော့ဒီနေရာမှာ 8GB ဆိုအပြည့်ပြမှာတော့မဟုတ်ဘူးနော်ဒီမှာ 8GB ဆိုရင် 7.7 GB လို့ပြတယ်ဒါဆိုကျွန်တော်တို့ပြည့်တယ်လို့ပြောလို့ရတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုရင် slot use ကကျတော့ 1.1 ဆိုတာဒါကျတော့တစ်ပေါက်တည်းပါတယ်ပေါ့နော်သူ့မှာလည်းကျွန်တော်တို့က memory ကတစ်ပေါက်ပဲစိုက်လို့ရတယ်အဲ့တက်ပို့စိုက်လို့မရဘူးနောက်ဒီမှာဆိုလို့ရှိရင်သူ့ရဲ့ speed အဓိကတော့ကျွန်တော်တို့ဒီနေရာမှာ memory က speed ကအရေးကြီးတယ်နော်ဒီနေရာမှာကျွန်တော်တို့က3200 MHz ကိုထားရတာဖြစ်တယ်ဒါကြောင့် 8GB မို့လို့3200ဖြစ်တယ်ဒါလို့ကျွန်တော်တို့ကဒီနေရာမှာ 4GB လောက်ပဲထားတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာမှာ1600ထွက်လိုက်မယ်နော်ဒီနေရာမှာ1600ဖြစ်မယ်ဒါလို့ကျွန်တော်တို့ 8GB ဆိုလို့ရှိရင်တော့3200ဆိုထွက်နေမှာဖြစ်ပါတယ်အရေးကြီးတဲ့အပိုင်းလေးတွေပေါ့ဗျာနော် Okay နောက်တစ်ခုကကျတော့ကျွန်တော်ဒီအောက်ထဲမှာဒါကျတော့ကျွန်တော် headed ဘိုင်းနဲ့ပတ်သက်တဲ့ဟာပေါ့နော် headed ကကျတော့ဒါကတော့ headed တော့မဟုတ် SSD ပါ headed ပဲဖြစ်ဖြစ် SSD ပဲဖြစ်ဖြစ်ကျွန်တော်ဒီနေရာမှာစစ်ဆေးလို့ရတယ်သူကလောလောဆယ်မှာကျွန်တော်တို့ဘယ်လောက်ထိအသုံးပြုတဲ့ဘာညာဆိုတာကိုဒီမှာပြနေတာဖြစ်ပါတယ်နော်ဒီမှာဆိုလို့ရှိရင် 477GB ဆိုတာဒီဒါကျွန်တော် SSD 512ဆိုတဲ့ဟာကိုပြောတာဖြစ်ပါတယ်900ကျော်ပေါ့နော်900ကျော်ရှိတယ်912 GB လောက်ရှိတယ်ဆိုရင်ဒါ477ဆိုရင်ဒါအပြည့်ရတာဖြစ်ပါတယ် SSD ရဲ့ပမာဏပေါ့နော်ဒီမှာသူလုံးနေတဲ့ဟာကိုကျွန်တော်တို့ speed တွေပြနေတာဖြစ်ပါတယ်နောက်ဒီအောက်ကတော့ကျွန်တော် GPU graphic ပေါ့နော် graphic မှာကျတော့လောလောဆယ်မှာဒါကကျတော့ ကျွန်တော်တို့ဒီ laptop ထဲမှာမူရင်းပါလာတဲ့ graphic ပဲဖြစ်ပါတယ်နော်သူရဲ့ graphic ကကျွန်တော်တို့ 3.9GB ဆိုတော့ဒါ 4K ပေါ့ graphic က 4K ရှိတယ်ဒီမှာလောလောဆယ်သူအသုံးပြုနေတဲ့ပမာဏဒီ39ရာခိုင်နှုန်းလောက်ထိအောင်ကျိုးအသုံးပြုနေတာဖြစ်ပါတယ်ကျွန်တော်လောလောဆယ် recording လုပ်နေတာမလို့ပေါ့နော်နောက်လောလောဆယ်မှာ recording လုပ်နေတဲ့အခါကျတော့ဒီနေရာမှာဆိုလို့ရှိရင်3.9လောလောဆယ်40ရာခိုင်နှုန်းလောက်ဒီသူအလုပ်လုပ်နေတယ်ပေါ့ဗျာနော်ဒါကကျတော့ကျွန်တော်ကွန်ပျူတာထဲမှာပါရင်ရှိပြီးသား graphic ဖြစ်ပါတယ်ဒီအောက်ကကျတော့ကျွန်တော်ဒီ GPU 1ဆိုတာကျတော့ကျွန်တော် NVIDIA graphic တည်တံ့ထပ်ပြီးတော့စိုက်ထားတဲ့ graphic ဖြစ်ပါတယ်နော်သူကကျတော့ကျွန်တော်တို့က graphic ကို 2GB လောက်ထိအသုံးပြုထားတာဖြစ်ပါတယ် graphic 2GB ပါတယ်ပေါ့နော်ဒါကကျတော့တည်တံ့ NVIDIA graphic ဖြစ်တယ်ဒါကကျတော့ကျွန်တော်ကွန်ပျူတာထဲမှာပါရင်ရှိပြီးသား graphic ကကျတော့ကျွန်တော်တို့ 4K ရှိတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒီအားဆိုလို့ကျွန်တော်ဒီအပိုင်း9တော့ဒီနေရာမှာကြလိုက်မယ်ပေါ့နော်ကြံရှိနောက်အပိုင်းလေးမှာကြာရင်တော့ကျွန်တော်ကြံရှိနေတဲ့အပိုင်းလေးတွေကိုဆက်လက်ပြီးတော့သင်ကြားပေးသွားအောင်မှာမျှဝေပေးသွားအောင်မှာဖြစ်ပါတယ်။ Okay အားဆိုရအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်။ကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးတတ်ကြပါဦးခင်ဗျာ။ကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လို့ပါကဖုန်းနံပါတ်39988221ကိုဆက်သွယ်ဆောင်ရွက်မေးမြန်းနိုင်တယ်လို့ Viber မိတစ်စင်နဲ့ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page မိတစ်စင်ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye